မင်္ဂလာပါကျွန်တော်နာမည်ကတော့တရားထုံးပါရင်းကတော့စစ်တေတပ်သူအနာသိပ္ပံဌာနမှာဒီဥရတော်ဝန်ထမ်းဆောင်ခဲ့ပူပါတယ်ဒီနေ့ပြောပြပေးမယ့်ခေါင်းစဉ်တွေကတော့ Gory Crash လို့ခေါ်တဲ့အတဏ္ဍာကြောက်တန်းတွေရင်ဆိုင်ကြောက်တွေ့နေရတဲ့အခက်အခဲတွေကိုပြောပြပေးတော့မှာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်ပထမတစ်ချက်အနေနဲ့အတဏ္ဍာကြောက်တန်းတွေရင်ဆိုင်ကြောက်တွေ့နေရတဲ့အဓိကအခက်အခဲတွေကဘာလဲဆိုတာကိုသိရှိနားလည်သွားမယ်ဒုတိယချက်အနေနဲ့အတဏ္ဍာကြောက်တန်းတွေရင်ချောက်ခံနေရတဲ့အကြောင်းအရာတွေကိုဘယ်လိုမျိုးရှင်းချအောင်လဲဆိုတာကိုသိရှိသွားမယ်နောက်ဆုံးချက်အနေနဲ့ဒီလိုအတဏ္ဍာကြောက်တန်းခေတ်စနစ်တစ်ခုကိုဘယ်လိုကာကွယ်ရမလဲဆိုတဲ့အခြေခံဘုဒ္ဓတာလေးရရှိသွားမှာပဲဖြစ်ပါတယ်ဘယ်လိုချောင်းရာတွေကအကောရေရှင်သန်မှုအတွက်ချိန်ချောင်းနေရပါလဲ climate change လို့ခေါ်တဲ့ရာသီဥတုပြောင်းလဲမှုပါရာသီဥတုပြောင်းလဲလာတာနဲ့အများပင်လယ်ရဲ့အပူချိန်အားတွေဖြည်းဖြည်းမြင့်တက်လာပါတယ်ဒါအဓိကကျတဲ့ဆိုရင်စရာကောင်းလုံးတဲ့အချက်ပါနောက်ပြီးတော့ပင်လယ်ထဲမှာအဆက်ပေါင်းမှုတွေဖြည်းဖြည်းနဲ့အတိုးလာပါတယ်မုန်တိုင်းတွေငါးလို့ကျော်ဖန်ဆင်းမှုတွေကန်ဂျီဒေတာတွေဖွံ့ဖြိုးလာတာတွေခီးတောက်လုပ်ငန်းတွေတိုးတက်လာတာတွေဓာတုပစ္စည်းတွေရေနံယိုဖိမှုတွေကုန်းတွင်းပိုင်းကနေပြီးတော့ရှုံနေတဲ့စီးဝင်လာတာတွေဂျင်ကားတွေအလွန်ကျွံပွားများလာတာတွေလမ်းဝင်ငါးစီးကွက်တက်တဏ္ဍာကြောက်ခတ်တွေထုတ်သုံးဆွဲလာတာတွေအမိုက်တိုက်နဲ့ပလတ်စတစ်အမုံမွားတွေဒီအရာတွေကတဏ္ဍာကြောက်တန်းတွေရှင်သန်မှုအတွက်အဓိကချိန်ချောင်းနေတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်တဏ္ဍာကြောက်တန်းတွေဘယ်လိုအခက်အခဲတွေနဲ့ကြုံတွေ့နေရတာလဲအခုဆိုရင်ရာသီဥတုတွေကလည်းပြောင်းလဲလို့လာနေပါပြီကျွန်တော်တို့ကဘာကြီးအားဖျားနာနေပါပြီလုံးဝကိုဟန်ချက်မညီတော့ပါဘူးဒါဟာဘာလဲဆိုရင် crisis လို့ခေါ်တဲ့အခက်အခဲအချက်တွေပါပဲသမုဒ္ဒရာထဲမှာရှိတဲ့ asset ပေါင်းစုံနေရတဲ့ဖြည်းဖြည်းနဲ့မြင့်တက်လို့လာနေပါပြီ ocean chemistry ကလည်းတဖြည်းဖြည်းနဲ့ပြောင်းလဲလို့လာနေပါပြီကမ္ဘာမိုလေဝသအဖွဲ့ရဲ့တိုင်းခြားချက်တွေက2016ခုနှစ်မှာဆိုရင်သမိုင်းတစ်လျှောက်မှာအပူဆုံးနှစ်လို့ပြောလို့ရပါတယ်2016 January ကလည်းသမိုင်းတစ်လျှောက်မှာအပူဆုံးဇန်နဝါရီ March လကလည်းအပူဆုံး March လပါစက်တင်ဘာဆိုရင်လည်းအပူဆုံးစက်တင်ဘာဒီလိုမျိုးအပူချိန်မြင့်လာတာနဲ့များအတဏ္ဍာ6တန်းနေရဆိုရင် bleaching တွေဖြစ်ပြီးတော့အခုဆိုရင်ကမ္ဘာမှာ 20% လောက်ပဲတဏ္ဍာ6တန်းနေကျန်မာတော့တယ်ကမ္ဘာတဝန်းမှာဆိုရင်တဏ္ဍာ6တန်းနေရအခုဆိုရင်အခက်အခဲအကျအတည်းနဲ့တော်တော်လေးကိုကြုံတွေ့နေရပြီဖြစ်ပါတယ် overfishing and destructive fishing ငါးလုံးကျုံဖမ်းဆီးခြင်းနဲ့ဖျက်ဆီးပြီးတော့ငါးပန်းခြင်းဒီချက်လက်ဟာလေတဏ္ဍာကြောက်တန်းနေရင်ဆိုင်ကြုံတွေ့နေရတဲ့အများစွာသောအခက်အခဲတွေအတစ်ခုပါပဲကမ္ဘာလူကြီးကနေ့စဉ်နဲ့အများတိုးပွားလာနေတာဆိုတော့ငါးတွေငါးစားသုံးမှုကလည်းပုံမှုပြီးတော့လိုအပ်လာတယ်ဒီတော့လူတွေဟာငါးတွေကိုဤပညာမြင့်ပြီးတော့ရှေးခံတဲ့ပို့ပြီးတော့ဖမ်းလာကြတယ်စီးမဲ့ကံမဲ့ငါးဖမ်းဆီးမှုတွေလည်းပို့ပြီးတော့လှုပ်လာကြတယ်ဒီတော့အချို့မျိုးစိတ်တွေအားဆိုရင်ရောနယ်ပြောက်ကွယ်လူအခြေအနေနဲ့ရင်ဆိုင်ကြုံတွေ့နေရတယ်။တဏ္ဍာကြောက်တန်းတဲ့နေ့မှာငါးတွေကိုဖန်ဆင်းမှုများလာတာငါးမျိုးနေပို့ပြီးတော့ထောင်လာကြတာငါးမိုင်းနေပို့ပြီးတော့ခွဲလာကြတာ Tropite တွေနဲ့တဏ္ဍာကြောက်တန်းတဲ့နေ့မှာငါးဖန်ဆင်းခြင်းဟာ habitat တွေကိုပျက်စီးစေသလို gas နည်းတစ်ခုကိုလည်းလုံးဝပျက်စီးသွားစေနိုင်တဲ့အထိဆိုးကျိုးတွေကိုဖြစ်ပေါ်စေပါတယ်။ဒီချင်းနေရဆိုရင်တဏ္ဍာကြောက်တန်းတွေအတွက်ဆိုးဆိုးရွားရွားပျက်စီးဆုံးရှုံးမှုတွေနဲ့ရင်ဆိုင်ကြုံတွေ့နေရတာပဲဖြစ်တယ်။ဒီလိုမျိုးတဏ္ဍာကြောက်တန်းတွေပျက်စီးဆုံးရှုံးမှုတွေနဲ့ရင်ဆိုင်ရပြီဆိုရင်ဒီနီးတဝိုင်းမှာနေထိုင်ကြတဲ့ငါးပုံသင်ရင်တရားတွေအတွက်ရှင်တန်ရနေရာလေးလေးပျက်စီးဆုံးရှုံးမှုတွေနဲ့ရင်ဆိုင်ကြုံတွေ့ရတော့တာပါပဲ။ဒီတော့ဒီလိုမျိုးပျက်စီးဆုံးရှုံးမှုတွေမဖြစ်စေချင်ဘူးဆိုရင်ဒီတဏ္ဍာကြောက်တန်းတွေအနည်းနာမှာငါးဖမ်းခြင်းကိုလုံးဝမလုပ်ဆောင်သင့်ပါဘူး။နောက်ပြီးတော့ဒီတဏ္ဍာကြောက်တန်းနီးတဝိုင်းမှာကြောက်ချရက်နာတာမျိုးလည်းမလုပ်သင့်ပါဘူး Coastal Development လို့ခေါ်တဲ့ကမ်းခြေဒေသတွေဖွံ့ဖြိုးတိုးတက်လာမှုဒီချက်ကလည်း Correlation တမှုအတွက်စိန်ခေါ်နေတဲ့အကြောင်းရင်းတစ်ချက်ပဲဖြစ်ပါတယ်ဒီတော့လူတွေကလူကြီးတွေတိုးပွားလာတဲ့နဲ့အမျှတနေရာတနေရာပြောင်းရွှေ့အခြေချနေထိုင်လာကြတယ်ဒီတော့လူတွေရောက်လာပြီဆိုရင်တတော်တွေခုတ်ထွင်းရှင်းလင်းကြတယ်အပင်တွေခုတ်ထွင်းရှင်းလင်းကြတယ်ရှင်းလင်းပြီးတော့အသက်ဆိုင်ရာ Project တွေစောက်ကြတယ်လူနေထိုင်ရေးအင်အားတွေစောက်ကြတယ်နောက်ပြီးတော့အပင်တွေလည်းစိုက်ကြတယ်ပုသက်စီပေါင်းသက်စီတွေတုံးကြတယ်မွေးမြူလုပ်ငန်းတွေလုပ်ကြတယ်အဲဒီကနေတစဉ်ထွက်လာတဲ့ပုသက်စီပေါင်းသက်စီတွေကမွေးရည်နဲ့အတူမြေချောင်းအင်အိုင်တွေကိုရောက်ပြီးတော့ရေချိုချောင်းတွေကတစဉ်ပင်လယ်ထဲကိုစီးဝင်တယ်ရှုံနေတဲ့အတူစီးဝင်သွားတယ်စီးဝင်သွားပြီးတော့ဒီလိုမျိုးရေတွေက
နည်းနည်းတွေဒီတဏ္ဍာကြောက်တန်းတွေပေါ်ပို့ချတဲ့အခါမှာတဏ္ဍာကြောက်တန်းတွေအနေနဲ့သူတို့ရဲ့ခြေတန်ကြီးထွားမှုကိုများစွာအနှောက်အယှက်ဖြစ်စေတယ်နောက်တစ်ခုက tourism လို့ခေါ်တဲ့ခီးသွွားလုပ်ငန်းတွေဖွံ့ဖြိုးတိုးတက်လာတာနိုင်ငံတကာနိုင်ငံစီးပွားရေးကောင်းလာပြီဆိုရင်ခီးသွွားလုပ်ငန်းတွေကလည်းဖွံ့ဖြိုးတိုးတက်လာတာသဘာဝပါပဲဒီတော့လူတွေကပင်လယ်ကမ်းကြီးလှပတဲ့ပင်လယ်ကမ်းကြီးတွေကိုလာကြတယ်ရေရောသဘာဝအလှတရားတွေကိုခံစားကြတယ်ဒီခါမှာကမ်းကြီးရောက်ပြီဆိုတော့ねသူတို့က snorkeling တွေလုပ်ပြီးတော့အားတရံစားတာတွေလိုက်ကြည့်ရယ်ရေရောကမ္ဘာရဲ့အလှတွေကိုခံစားတယ် diving တွေလုပ်ကြတယ်အဲဒီခါမှာတဏ္ဍာကြောက်တန်းတွေရောက်တဲ့အခါမတော်တဆအနေမိကြီးခံမိရင်ကြိုးချီမွားတဲ့အခါမှာတဏ္ဍာကြောက်တန်းတွေပြည့်စုံဆုံးရှုံးရတယ်နောက်တစ်ခုကသူတို့တွေကန်းကြီးဒေတာကိုလာတဲ့အခါမှာနီလောင်နန်းတွေကပဲဖို့အတွက်ဆန်ခရင်လေးတွေယူဆောင်လာကြတယ်ဒီဆန်ခရင်ကတဏ္ဍာကြောက်တန်းတွေအတွက်ဘယ်လိုဆိုးကျိုးဖြစ်စေလဲဆိုတော့သူ့မှာပါတဲ့ကင်မီကယ်တွေကတဏ္ဍာကြောက်တဏ္ဍာကောင်လေးတွေရဲ့ရှင်သန်ကြီးထွားဖို့မြုပ်ပွားဖို့ဒီလိုမျိုးနေရာတွေမှာများစွာသွားပြီးတော့အခက်အခဲတွေနဲ့ကြုံတွေ့ပြီးတော့ကြည့်တော့ဘုံမျိုးနုကိုနှီးကွေးစေပါတယ်ဒီတော့တင်းတို့အနေနဲ့ပင်လယ်ကမ်းကြီးကိုလာမယ်ဆိုရင်ဇမ်ခရင်တွေကိုယူဆောင်လာခြင်းမျိုးမလုပ်သင့်ဘူးတခြား train ထားတဲ့ ecotourism tour guide တွေနဲ့ tour guide တွေနဲ့လာတင်တယ်ဒီတော့နောက်ပြီးတော့ကမ်းကြီးဖွံ့ဖြိုးရေးလုပ်မယ်ဆိုရင်လည်းတခြားစဉ်းစားချင်းချင်းပြီးမှလုပ်သင့်ပါတယ် Crown of Dawn Starfish and Coral Harvesting Impact ကျင်ကားတွေအလွန်ကြုံပွားများလာမှုနဲ့ကိုရီထုတ်သွင်းဆွဲခြင်းဆိုချိုတွေကဘယ်လိုရှိမလဲဆိုတာကြည့်လိုက်ကြရအောင်ပုံမှန်အဖြစ်တော့လှပတဲ့တဏ္ဍကြောက်တန်းတစ်ခုမှာကျင်ကားတစ်ကောင်ကိုတွေ့ရတာထူးဆန်းတဲ့အရာတော့မဟုတ်ပါဘူးဒီပုံလေးမှာတွေ့ရတဲ့ကျင်ကားကတော့ Linkia လို့ခေါ်တဲ့မျိုးစိတ်တစ်မျိုးပဲဖြစ်ပါတယ်ဒါဆိုရင်သူတို့တွေကတဏ္ဍကြောက်တန်းနေရောက်ရင်ဘယ်လိုမျိုးစားသုံးကြတာလဲကျင်ကားတွေရာဆိုရင်တော့ပုံမှန်တော့သူတို့ကအားနည်းနေတဲ့ဓာတ်မော်ယောဂဝင်နေတဲ့ကော်ရီလေးကိုစားသုံးလေးရှိကြပါတယ်။ဒါပေမဲ့လို့လေသူတို့တွေကများစွာပွားများသွားပြီဆိုရင်တော့ဒီတဏ္ဍာကြောက်တန်းအတွက်ကိုဆိုးကျိုးဖြစ်စေပါတယ်။ဘာဖြစ်လို့လဲဆိုရင်သူတို့ကအကောင်းရင်များပြလာတဲ့အတွက်ကြောင့်ယောဂဝင်နေတဲ့ကော်ရီမှမဟုတ်ပါဘူး။ကျန်းမာတန်ဆွမ်းတဲ့ကော်ရီကိုလည်းစားသုံးပြလိုက်ကြလို့ပဲဖြစ်ပါတယ်။နောက်တစ်ချက်ကတော့အလှမွေးငါးကန်တွေအတွက်ကော်ရီကိုထုတ်သုံးဆွဲခြင်းပဲဖြစ်ပါတယ်။ဒါမျိုးတွေကလုံးဝမလုပ်တဲ့အရာတွေပါဥပမာဆိုရင်ကျွန်တော်တို့နိုင်ငံတွေမှာဆိုရင်တချို့လူတွေကတဏ္ဍာကြောက်တန်းတွေရှိတဲ့နေရာတဏ္ဍာကြောက်ခတ်တွေရှိတဲ့နေရာကိုသွားရောက်လည်ပတ်တဲ့အခါမှာအိမ်ပြန်တဲ့အခါမှာတဏ္ဍာကြောက်ခတ်တွေချိုးဖဲ့ပြီးတော့ယူဆောင်သွားလို့ရှိကြပါတယ်။ဒါမျိုးတွေကလုံးဝလုံးဝမလုပ်တဲ့အရာတွေပါ။ဒါကြောင့်မလို့ဒီဗီဒီယိုလေးကိုကြည့်ရင်လည်းဒီနေရာနေပဲကျွန်တော်အနေနဲ့မေတ္တာရပ်ခံလိုတာကမိတ်ဆွေတို့အနေနဲ့တဏ္ဍာကြောက်တန်းတွေရှိတဲ့နေရာကိုရောက်ရှိခဲ့မယ်ဆိုရင်တဏ္ဍာကြောက်ခတ်တွေကိုချိုးဖဲ့ပြီးတော့အိမ်ကိုယူဆောင်လာခြင်းမပြုလုပ်ကြဘူးမြေတားရက်ခံပါတယ်ခင်ဗျာ Chemical Widespread Effect on Coral Resident Coral ရှင်သန်ရနေရာမှာဓာတ်ရုပ်ယိုစိမ့်မှုတွေရေနံယိုဖိမ့်မှုတွေဖြစ်လာတဲ့အခါမှာဘယ်လိုဆိုးကျိုးသက်ရောက်မှုတွေရှိလဲဆိုတာကြည့်လိုက်ကြရအောင်ဒီပုံမှာတော့ Coral Reef and Nido Wine မှာရေနံတင်တင်မောရအရေနံတွေယိုစိမ့်နေတာပဲဖြစ်ပါတယ်ဒီတော့ဒီရေနံတွေဟာတဏ္ဍာကြောက်တန်း Nido Wine မှာရင်းနှီးယိုစိမ့်မှုဖြစ်ပြီးဆိုတာနဲ့ကော်ရယ်လေးတွေပေါ်မှာများစွာသောအကျိုးသက်ရောက်မှုကိုဖြစ်ပေါ်စေရပါသူတို့တည်သွားတယ်ဒါမှမဟုတ်ရင်မြိုပွားတဲ့အခါမှာကြီးထွားတဲ့အခါမှာဒါမှမဟုတ်သူတို့ဖွံ့ဖြိုးတဲ့အခါမှာများစွာသောအနောက်ရှက်အဟံဓာတ်တစ်ခုဖြစ်စေရတော့ပြရမှာဒါတွေမင်းလားဆိုတော့မဟုတ်သေးပါဘူးဒီကော်ရယ်ရီတဏ္ဍာကြောက်တန်းတစ်ဝိုက်မှာနေထိုင်တဲ့တခြားသော marine invertebrate လို့ခေါ်တဲ့အကောင်လေးတွေနောက်ပြီးတော့ပစုံနေကနန်းနေပေါ်မှာလဲများစွာသောဆိုးကျိုးသက်ရောက်မှုတွေဖြစ်ပြီးတော့တည်ကြည်ပျက်စီးဆုံးရှုံးတာတွေကိုဖြစ်ပေါ်စေနိုင်ပါတယ်။ဒါကြောင့်မို့လို့မိမိတို့နိုင်ငံရဲ့ကမ်းခြေဒေသတွေမှာတဏ္ဍာကြောက်တန်းတွေမှာရေနံရုပ်ဖိမှုဓာတ်ရုပ်ယိုစိမ့်မှုတွေဖြစ်ခဲ့မယ်ဆိုရင်သက်ဆိုင်ရာအဖွဲ့အစည်းတွေကိုတိုက်ရိုက်အကြောင်းကြားခြင်းနောက်ပြီးတော့အစိုးရတွေကိုတင်ပြပြီးတော့အချက်ချင်းအရေးယူဆောင်ရွက်မှုတွေပြုလုပ်သင့်ပါတယ်။ Trash and Microplastic နောက်ဆုံးတစ်ခုအနေနဲ့အမိုက်တိုင်နဲ့ Microplastic Plastic အမှုန်မွှားလေးတွေဟာcorrelation တမ်းမှုအတွက်ဘယ်လိုအခက်အခဲတွေကိုဖြစ်ပေါ်စေရလဲဆိုတာကြည့်လိုက်ကြရအောင်ပုံမှန်ဆိုရင်တော့တဏ္ဍာကြောက်ခတ်လေးမှာ plastic တွေညှိပြီးတော့ချိတ်နေတာတွေ့ရမှာပါဒီလို plastic တွေညှိပြီးချိတ်နေတဲ့အတွက်ကြောင့်ဘယ်လိုဆိုးကျိုးတွေရှိလဲဆိုရင် corrosive tissue တွေကိုဒီ plastic ချိတ်နေတဲ့ဟာတွေကအပျက်စီးဆုံးရှုံးနေပါတယ်နောက်ပြီးတော့ဒီလို plastic တွေဖုံးထားတဲ့အတွက်ကြောင့်လည်းအလင်းလည်းကောင်းစွာရရှိလို့ရရှိခြင်းမရှိဘူးအောက်ဆီဂျင်လည်းကောင်းစွာမရတော့ပါဘူးဒီအတွက်ကြောင့်အစာရည်စာကောင်းစွာမချက်လုံနိုင်တဲ့ကော်ရယ်လေးရာယောဂဝေဒနာတွေ
ခံစားရဖို့ဥစ္စာယောဂတွေဝင်လာဖို့အတွက်အသင့်ဖြစ်လို့နေပါပြီ။ဒီဘက်ဘေးမှာဆိုရင်တော့ယောဂကြောင့်တဲ့အောင်နေတဲ့ကောတဲ့ပုံလေးတွေအတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်မလို့အသင်တို့အနေနဲ့ခန်းကြီးရောက်ပြီဆိုရင်အမိုက်တရိုက်တွေပလတ်စတစ်တွေကိုစွန့်ပစ်ပလတ်စတစ်တွေကိုတေချာစွန့်ပစ်ကြဖို့တကယ်လို့အမိုက်တရိုက်တွေတွေ့ပြီဆိုရင်လည်းတေချာစနစ်တကျနဲ့တင်စီပေးကြဖို့လည်းဒီဗီဒီယိုလေးနဲ့တဆင့်မေတ္တာရပ်ခံပြရစေခင်ဗျာ။ဒါကတော့ကျွန်တော်ဒီဗီဒီယိုလေးလုပ်ဖို့အတွက်လေ့လာခဲ့တဲ့ resources လေးတွေပဲဖြစ်ပါတယ်